ကဘာကိုဖန်ဆင်းပြီးတဲ့နောက်ဖန်ဆင်းရှင်ကသူ့လက်ထဲမှာစောက်တုပ်ကိုကရင်ပရိဘောကကောင်းကောင်းနေနဲ့ရှုံခန်းထဲမှာထိုင်နေပါတယ်။သူရှိမှာတော့မြေကြီးကိုကိုစားပြုတဲ့စပွဲကြီးတစ်ခုရှိနေပါတယ်။မြေကြီးပေါ်မှာတပင်တွေပေါက်ဖွားပြီးဆင်းရဲလန်းလျှောက်ကြသလိုရှေးဦးလူတွေကဒီနေရာမှာနေထိုင်ကြပါတယ်။ဖန်ဆင်းရှင်ကစပွဲပေါ်မှာပေါ့ပေါ့ဆဆခြေထောက်ကိုချရင်သူ့စာအုပ်ကိုဖတ်နေခဲ့ပါတယ်။ဂျက်ဖရီအမည်ရှိတဲ့အိမ်ကူကအဲ့ဒီစာအုပ်ကိုသဘောကျလာလို့ဖန်ဆင်းရှင်ကိုမင်းလိုက်ပါတယ်။သူ့ကိုအနှဲငယ်ပဲခြေနဲ့စီတယ်လို့ဖန်ဆင်းရှင်ကပြန်ဖြေပါတယ်။ဒါပေမဲ့စာအုပ်ထဲမှာကျွန်းနဲ့လှုပ်တဲ့အနီးပါတာမလို့ဖန်ဆင်းရှင်ကနှစ်သက်ပါတယ်။ဖန်ဆင်းရှင်ကနောက်ဆက်မျက်နှာကိုလှန်လိုက်ပြီးသူ့ရဲ့မျက်လုံးထောင်းကနေမြေကြီးပေါ်ကလူတွေအသက်ဝင်လာတာကိုသတိထားမိပါတယ်။ရှေးဦးလူတယောက်ကကြောက်တုံးကြီးပေါ်မှာနိုင်ပေါင်းများစွာသုတ်တချောင်းနဲ့ပွတ်တိုက်နေခဲ့ပါတယ်။ဖန်ဆင်းရှင်လည်းဒါကိုမြင်တော့ရေးစရာကောင်းတယ်လို့ထင်ပြီးလူတွေရဲ့လှုပ်ရက်ကြောင့်စိတ်လှုပ်ရှားနေပါတယ်။မြို့တွေဖန်ဆင်းရှင်ကအဲ့ဒီလိုမိမွေးနိုင်ပြီဆိုတာသတိပြုမိသွားပါတယ်။ဖန်ဆင်းရှင်ကဒီလိုလွတ်လပ်မှုမျိုးကိုလုံးဝမကြိုက်ပါဘူး။ဒါကြောင့်ထောသားတကြီးနဲ့သူကဒီကဘာမြေကြီးပေါ်မှာဘာဖြစ်နေလဲဆိုတာအံ့ဩမိပါတယ်။အစီအစဉ်တိုင်းဆိုမီးမလောင်ခင်အနှစ်နှစ်သိန်းလောက်ကလိုသေးတယ်လို့လည်းအိမ်အကူကပြောကြားခဲ့တာဖြစ်ပါတယ်။ထောသားကြောင့်ဖန်ဆင်းရှင်ကဂျက်ဖရီကိုမိငိမ့်ဖို့အမိန့်ပေးပါတယ်။အဲ့အကူလည်းလုပ်ငန်းကိုမနှောင်နှေးပဲထမ်းဆောင်ပြီးတော့လိုစီလေးနဲ့မှုတ်ထုတ်လိုက်တယ်။မြေပြင်ပေါ်ကလူတွေလည်းမိကိုချက်ချင်းငိမ့်စေတာကြောင့်လေပြင်းတိုက်တယ်လို့ထင်သွားတယ်။စိတ်ပြက်လက်ပြက်ဖြစ်ပြီးအကူညီမဲ့စွာဒူးထောက်လိုက်ကြတယ်။ဖန်ဆင်းရှင်လည်းငိမ့်သက်သွားပြီးသူ့ဆောင်ကိုပြန်ယူရင်းနဲ့လူတွေကသူ့ကိုစိတ်နှောက်ယှက်ဖြစ်စေတယ်လို့ရှေ့ရွတ်တယ်။ဂျက်ဖရီကိုသူတို့ကိုကူရဲကိုမောင်းထုတ်ခိုင်းတယ်။အဲ့အကူလည်းသူ့လက်ကိုမြေပြင်ပေါ်ပွဆွဲလိုက်ပြီးစနေကိုသွားထိသွားတယ်။ဒီလိုနဲ့စနေကပြင်းပြင်းထန်ထန်တပိုးမှုတ်ပြီးလိုစီကိုပြေးကြတယ်။လူတွေကလည်းထိလန့်တကြကူရဲမှာပုံနေကြပါတယ်။သူတို့ရဲ့အုံနောက်တွေကိုကြုံသွားရင်ကောင်းမယ်လို့ဖန်ဆင်းရှင်ကမှတ်ထားတယ်။မကြခင်မှာပဲလူတွေကမျက်ခင်းပြင်မှာပြန်ထွက်လာကြတယ်။ဒီတခါတော့မိုးရွာဖို့အတွက်ရွာကားတွေလုတ်တယ်။ဖန်ဆင်းရှင်ကလူတွေရဲ့လုပ်ရက်တွေကိုစောင့်ကြည့်ပြီးအဲ့ဒီအချိန်သူတို့မကြိုက်တဲ့အရာကိုနားမလည်တာကြောင့်မေးလိုက်တယ်။ကဘာပေါ်မှာမိုးရေရှားမှုကိုပိတ်ပစ်ဖို့မေးသွားလို့ပါလို့ဂျက်ဖရီကရှင်းပြတယ်။ဖန်ဆင်းရှင်ကတပြင်းချပြီးလူတွေကိုရေတောက်ဖို့ရရောစွာခွင့်ပြုလိုက်ပါတယ်။တရားရုံးမှကြောင့်ဂျက်ဖရီနဲ့အန်အော်ရင်နဲ့ဖန်ဆင်းရှင်ကဂယုနာတော့ရှိတယ်လို့ပြောပြီးရှင်နဲ့မြေကြီးကိုဖြန့်ပစ်လိုက်တယ်။လူတွေကကောင်းငင်ပေါ်လက်မြောက်ပြီးတော့မိုးရေထဲမှာရှင်မြူးချပြီးဖန်ဆင်းရှင်ကသူတို့ကိုကြည့်နေရင်ကလေးလိုရှင်းမောနေတယ်။သူကလူတွေရဲ့ရေစရာကောင်းတဲ့အပြုတ်မှုတွေကိုပြက်ရယ်ပြုတ်ဖို့နောက်ထပ်အချိန်နှဲငယ်ပပြန်းခိုင်းနေသူစိတ်ထဲမှာရေမောပြီးတဲ့နောက်ဖျားသခင်ကစောင်းနဲ့အတူထိုင်ပြီးဂျက်ဖရီကိုပလယောဂါဖြန့်ဖို့အမိန့်ပေးတယ်။ဖန်ဆင်းရှင်ရဲ့စိတ်နဲ့စိတ်ထားရုတ်တရက်ပြောင်းလဲသွားတဲ့အတွက်အိမ်ကူလည်းအံ့ဩသွားပြီးတော့သူ့ရဲ့မျက်နှာကအပြုံးတစ်ခုလျှော့ကျသွားပါတယ်။သူကရေပြန်းတဲ့ဘူးကိုဖယ်ထားလိုက်ပြီးအတွင်းထဲမှာကြောက်စရာကောင်းတဲ့ဖန်ပလင်းတစ်လုံးပါတဲ့ရှေးအောင်တစ်တာတစ်ခုစီကိုစီကံတကြလျှောက်သွားလိုက်တယ်။ဂျက်ဖရီကဖန်ဆင်းရှင်ကိုတရင်းနဲ့တစ်ချက်လမ်းကြည့်ပြီးတော့တုံ့လှုပ်နေတဲ့မျက်နှာနဲ့ပလင်းထဲကနေမြေကြီးပေါ်ကိုပလေယောဂါကိုလှုပ်ပေးလိုက်တယ်။သူတွေလည်းချက်ချင်းလေးကြညှိတွားပြီးဖျားနာကုန်တယ်။ဖန်ဆင်းရှင်လည်းလူသားတွေရဲ့ဆင်းရဲဒုက္ခကိုစက္ကန့်အနည်းငယ်ကြာသိချကြည့်ရှုပြီးတော့သူ့စာအုပ်ကိုပြန်ဖတ်နေတယ်။အချိန်လေးကုန်သွားပါပြီ။အခုတော့ရှေးခေတ်နယ်ရီစာဖန်ဆင်းရှင်ရဲ့စပွဲပေါ်မှာယနေ့ခေတ်လမ်းနဲ့တခွင်ရှိပါတယ်ဖန်ဆင်းရှင်ကပိုးတယ်ညဝင်အင်ဂျင်နဲ့ဇပွဲပြီးမှထိုင်နေဂျက်ဖရီကလူစီဖာစီကနေရတဲ့အလွန်ကောင်းတဲ့ဝိုင်ပလင်းကိုဖန်ဆင်းရှင်စီယူဆောင်လာတယ်။စေတန်ကလည်းကိစ္စရိုင်းကိုမှန်ကန်အောင်ပြုလုပ်နေကိုဖန်ဆင်းရှင်စီစာပေးပို့ထားတယ်။ဖန်ဆင်းရှင်သူနဲ့အတူဘောလင်းကစားဖို့အားလက်ချင်အချို့ရှိမယ်လို့သူမျှော်လင့်ခဲ့တယ်။လူစီဖာရဲ့တရင်စကားကိုဂယုမဆိုင်ပဲနားထောင်ရင်ဖန်ဆင်းရှင်ကဂျက်ဖရီကိုမျိုးရင်းကအထက်မြင့်အဆောင်စီတို့အာယုံဆိုင်စေခဲ့တယ်။အင်ကူက Ashley Tower လို့ပြောပြတယ်။ဖန်ဆင်းရှင်လည်းပြင်းပြင်းကြီးနဲ့မျက်လုံးတွေပုတ်တရင်အနီးနားမှာရှိတဲ့အဆောက်အဦကိုမီရှိုးဖို့ဂျက်ဖရီကိုအမိန်ပေးခဲ့တယ်။သူတို့တွေဘာလုပ်ကြမယ်ဆိုတာသူမြင်ချင်တာပါ။အင်ကူလည်းသူ့အိတ်ကတ်ထဲကမီးချက်ပူကိုထုတ်လိုက်ပြီးတော့၎င်းတို့တွေကတခုကိုမီးညင်ရင် Ashley Tower ပဲပစ်ချလိုက်တယ်။ဖန်ဆင်းရှင်လည်းဝမ်းမြောက်ဝမ်းသာနဲ့ပြပြစုံနဲ့ရိုက်ချက်အတွက်ဂျက်ဖရီကိုချီးမွမ်းတဲ့လူတွေရဲ့အော်ဟစ်တန်တွေကိုရှင်မျိုးစွာနားထောင်နေတယ်။မိဘကလိုမျိုးဖို့ကျိုးပန်းနေတဲ့လူတွေကအစာအုပ်ခေါမိုးစီကိုပြေးသွားတာကိုအားပါတရစောင့်ကြည့်နေတယ်။လူကမိထောက်တွေပေါ်မှာသူ့ရဲ့လက်တွေကိုနှွေးနေအောင်လုပ်ပြီးတော့လူသားတွေရဲ့အကူအညီတောင်းတဲ့အဟိတံကိုလိုက်ပြောင်နေပါတယ်။ရှဲရီနဲ့မိသက်ကအစာအုပ်တွေကိုအမျက်ချင်းကပ်ကြပါတယ်။ဖန်ဆင်းရှင်ကဂျက်ဖရီကိုခေါမိုးပေါ်ကလူတွေခုတွင်းနေကြတယ်လို့သူကလို့ထင်လဲလို့မိတယ်။အင်ကူကသူတို့မိသားစုအကြောင်းတွင်းနေပြီးကဲဆယ်ဖို့မျှော်လင့်နေတယ်လို့ယူဆတယ်။ဖ
န်ဆင်းရှင်ကမီးလောင်နေတဲ့အဆောင်ကိုစစ်စစ်တွေးကြည့်ရတဲ့ Jeffrey ကိုလက်ကွက်ပေးဖို့အမိန်ပေးတဲ့အင်ကူကလေးစင်းနှမောင်းအကြောင်းပြောနေတာလို့ခံမှန်းတယ်။ဒါပေမဲ့သူတို့မျိုးမှာဖြစ်ဖို့အတော်လေးရှားတယ်လို့ Jeffrey ကမှတ်ချက်ချပါတယ်။အဲ့နောက်ဖန်ဆင်းရှင်ကသူ့ရဲ့ဒေါသကိုပြပြောက်စေပြီးလူတွေကိုလူရှင်တော်တွေလို့ခေါ်ရင်တင်းငွေညာတော့ကသူ့အပြောသဘောနဲ့ဖန်တီးထားတဲ့အကတာတွေကအခြားစကြာဝဠာတွေကိုတော့ရှာမတွေ့နိုင်ကြောင်းညွှန်ညွှန်ခဲ့ပါတယ်။သူ့ရဲ့ဒေါသကြောင့်ဖန်ဆင်းရှင်ကလေးစင်းနှမောင်းတိုက်ဖို့တောင်းဆိုလိုက်တယ်။ Jeffrey လည်းသူ့စကားကိုနားမထောင်ဘဲတုံဆိုင်နေပြီးသူ့ရဲ့လက်အနှဲငယ်ကိုလှုပ်လိုက်ပြီးတော့မီးလောင်နေတဲ့အစာအုပ်ပေါ်ကနေလေးစင်းနှမောင်းကိုဆင့်ခေါ်လိုက်တယ်။တဘာဝဘေးကြောင့်အင်ခေါမိုးပေါ်ကလူတွေအားလုံးကိုပျက်စီးစေပြီးဖက်ဆင်းရှင်ရဲ့ရုံးငှက်တလျှောက်ဖုံးဖုံးနေပြန်နေသွားတယ်။အခန်းထဲမှာအသက်ရှူရခတ်တာကြောင့်ဖက်ဆင်းရှင်ကချောင်းဆူပြီးလေးစင်းနှမောင်းကိုရင်ဆိုင်ဖို့ရက်ဖို့အမိန်ပေးလိုက်တယ်။ဒီလိုနဲ့ဖုံးဖုံးနေရှင်းသွားတဲ့အခါဖျားသခင်ကချဉ်တက်ပြီး Jeffrey ကိုပါမာလင်မို့ယူလာပေးဖို့တောင်းဆိုလာပါတယ်။ဟုတ်ကဲ့ပါဒီကနေ့အတွက်တက်ဆက်ပေးမှုလေးကတော့ဒီလောက်ပါပဲ။နောက်ဆက်အားပေးရတဲ့အတွက်ကျေးဇူးထူးပဲတရှိပါရရှင်။